Prophetic nepe de ma shin tan jin ne du ti yauk ga ba na long da shi ya ma le so ro ta ywe myet de level de ma twa chin ne na long da shi ya me ta man bwa ne shin tan jin ne du ri ha ma tha ni ko mo ma ri bwa ta khu lo ma phaya ye win yin nepe de ko twa lo me ya ကျွန်တော်တို့ကတစ်ခါတစ်ခါကြာရင်ဘယ်လိုဖြစ်ချင်လဲဆိုတော့လူသားမန်တယောက်အနေနဲ့ပဲဘဝကိုရှင်သန်ဖို့စိတ်ကူးခြင်းတယ်လူသားမန်တယောက်အနေနဲ့ပဲဘဝကိုကျင့်လည်ဖို့အတွက်ကျွန်တော်တို့ကဂီယာထိုးထားတယ်မှတ်တာယုံကြည်ခြင်းရှိတဲ့သူဆိုတာမှတ်တာဘာလုံးလုံးအခြားသူထံအမြဲတားတယ်ကျွန်တော်စိတ်ဆိုးဆုံးစကားရှိ ဆရာလေခွကြခွကြနဲ့အမှုတော်ဆောင်အလုံးအတူတူပဲအဲ့ဒါကြောင့်ရမ်းစိတ်ဆိုးတာအမှုတော်ဆောင်တရားပါသမီးတွေပဲဆရာရဲ့အတူတူပဲကျမ်းစာပြောတယ်အတူတူပဲကိုးကွယ်တာတောင်မှတာရွေ့မြတ်တယ်ကိုးကွယ်ခြင်းချီးမွမ်းတာတောင်မှဖျားပကင်ကဘာကိုသဘောကျလဲတာရွေ့မြတ်တယ်ချီးမွမ်းခြင်းတရားတာရွေ့မြတ်တဲ့သူဖြစ်ဖို့လိုတယ် တရားတာရွေးမြတ်တဲ့နယ်ပယ်တွေကိုသွားဖို့လိုတယ်ဒီတော့အာဘေလာကဘလို့ကြောက်တာရွေးမြတ်တဲ့နယ်ပယ်တွေတာရွေးမြတ်တဲ့ကိုးကွယ်ခြင်းကိုသွားနိုင်တယ်ဆိုသူ့အထက်မှာဘာရှိတယ်ဆိုရှုံချီချင်းရှိလို့ကြောက်လူတော်များတို့ပြောတယ်ငါလဲယုံကြည်တာပဲငါလဲယုံကြည်ခြင်းရှိတာမဟုတ်ဘူးညီကောင်မတော်စစ်မှန်တဲ့ယုံကြည်ခြင်းရှိတဲ့သူဟာဖယားကိုကိုးကွယ်နေတော့တာမန်မကိုးကွယ်ဘူးဖယားကိုပေးရင်တော့တာမန်
ชาตุเรทุอเมเรตาช่วยตะเกเรอนี่อาเบลาสเรนามเอดิบยาบามะมะวูตัมโมมชิอยู่เดตัมโมมชิอยู่เดนอกตะนี้เนี่ยอดิบเนี่ยอโคงวยเดกะบาบะมาลีมะดาโปรเฟติกะบาวจะมาโปรเฟติอเมอายชิปะทะมะอุซงโปรเฟกะอาดัม ปรมาตุโปรเฟกอาดัมเอออาดัมโกบาบิโลโปรเฟลโลบิโลอาดัมกาซีอัสเรอนอยติงชิตซีอัสเรอนอยติงชิตดาเจ้าพยาอาดัมโกบาลุกไปกันเลยตริษันนี่โนนําเบไปไคเนจ้ะตริษันตะกองจิดาเนเอริปะเดนําเบตุเทียถั่วละเอรากะโปรเฟตอนอยติงพยาทะคิงกนําเบมะเปออู พยาธิคิงกโปรเฟสซูเจซูเบไปไล่ตาอาดันกอาเบลาโนนําเบไปได้คําตู่มาซีอาอนอยติงชิตูจิเดตะกองตัมโบมชิตัมโบมชิบูโลมิโลนําเบวะอาเบลาเดตัมโบมชิอโคงวยเดตู่ပြောได้ไตมันเนาะซอซี้ดีเดโปรฟล็อกจิซีอาบลาอันวอซีอาคอนดาเมไอตัมโบมชิเดอาเบลายงจิจินชิลา ဟုတ်တယ်အာဒမ်ညင်တာမှန်တယ်ငါတန်ဖိုးမရှိအာဒံရဲ့စုကျေးစုကမပါဘူးမှန်တယ်ဒါပေမဲ့အဲ့ဒီတန်ဖိုးမရှိဘူးဆိုတဲ့သူဟာယုံကြည်ခြင်းရှိရင်သူဟာတာ၍မြတ်တဲ့အရာကိုခမည်းမပညာမရှိကောင်းမရှိမယ်ပတ်စံမရှိကောင်းမရှိမယ်မိတ်ဆွေတွေမရှိကောင်းမရှိမယ်တချို့သောသူတွေကခမည်းကိုပရောဖက်ပြုမယ်ခမည်းကအသုံးမချဘူးလို့ပရောဖက်ပြုကောင်းပြုမယ်မှတ်ထားယုံကြည်ခြင်းရှိရင် ပြောင်းလဲနိုင်သေးတယ်ဒါဝိလိုက်ကိုလည်းကြည့်တည့်ရမှာပရောဖက်ကရောက်လာသူကဘာသာရှိပါနဲ့မာပြီပရောဖက်ကရောက်လာပြီလက်ညှိုးလာထိုးတယ်မင်းကိုဖျားသခင်တန်ခတ်မယ်တယ်မင်းရဲ့အပြစ်တွေအားလုံးဖျားသခင်ကနေရှိလန်ထားမယ်တယ်ဒါဝိဖျားသခင်ရှိမှာပြုတ်ပြီးကိုတော်ကျွန်တော်မားပါပြီခုနှစ်ပါလို့ပြောတော့အဲ့ဒီပရောဖက်ပြောင်းလာတယ်ဒီကတော့ဒါဝိကိုလက်ညှိုးလာထိုးတာမဟုတ်တော့ဒါဝိကိုကောင်းကြီးလ
The chain no one come yago lan yo tode to she in Dama. Come ya, Yonji Jin Shibido. Come ya, a gonzo. Ba yue, miette, leve ego, toye. Mada. Come ya, proverb pite so ye. Mada, the show the proverb pute ya, come ya boma, pian dolim. Hallelujah. Shonji Chine, Prophet Yawnin, they can no longer dream a Payago, go with me, so ye, Yonamate, Yetis of them, Prophet in lifetime, Kamya, show your Taman, go with it to Mapiabu, Tayu, Yate, go with it to Psiam.
nga phayao ko kwe nga phayao ko kwe ni da be me yao naw so na kala an lo me yao phaya thakin ga di ni ba ma da prophet di ti ma phaya thakin ba taung so le so ma tha nga ta man ko kwe da ne chi net ni de tu phi yao nga ha ko kwe da chin tu yin naw ta yue myet de ko kwe de tu phi ya me Amuro sound jin tu yin naw ma ta yue myet de amuro sound phi ya me ewin gin li ho da chin atu tu daw ma ta yue